အားလုံးပဲမင်္ဂလာပါ The Fitness Center page ကနေကြိုဆိုပါရစေ Fitness အခုကတော့ Capricorn ရာသီဘဝလေးအတွက် March Monthly Love Reading လေးကို audio file လေးနဲ့ဖတ်ပေးသွားမှာဖြစ်ပါတယ် Capricorn လေးရဲ့ connection ကိုကြည့်ရခါမှာသူ့ရဲ့ပြီးခဲ့တဲ့အချိန်တွေတော့ past energy ကို Fitness ကြည့်ရခါမှာ healing connection မျိုးသွားတာမျိုး Fitness တွေ့ရပေါ့နော်ဥမာနှစ်ယောက်ကြားထဲမှာအဆင်မပြေတာလေးရှိခဲ့ရင်တောင်မှပြန်ပြီးတော့ healing ပြန်လုပ်ပြီးတယောက်နဲ့တယောက်ပြန်ညှိနှိုင်းဒါလေးတွေကိုအဆင်ပြေအောင်ပြန်ပြုပြင်ရင်းနဲ့တယောက်နဲ့တယောက် healing လုပ်ပြီးတဲ့ connection မျိုးလေးအနေနဲ့သွားနေခဲ့တာမျိုး fitness တွေ့တယ်ပေါ့နော်လက်ရှိအချိန်မှာလည်းနှစ်ယောက်ကြားထဲမှာ mutual love ပေါ့နှစ်ယောက်လုံးအပြန်အလှန်ချစ်ချင်းမြတ်တာမျိုးရှိရှိလေးနဲ့သွားတာမျိုး fitness တွေ့ပါတယ်ဒါပေမဲ့တချို့တော့ connection တွေမှာတော့ long distance လို့ပုံစံမျိုးလေးဖြစ်နိုင်တယ်ပေါ့နော်ဥပမာသူနေတာတနေရာကိုနေရာတနေရာဒီလိုမျိုးဖြစ်နိုင်တယ်လို့သူနဲ့ကိုနဲ့နီးစပ်ဖို့ကြားတခုခုခြားနားနေရာမျိုးပေါ့ဥမာဘာသာခြားလူမျိုးခြားဖြစ်နေရာတို့ social background တွေမတူတာတို့ကာချာတွေမတူတာတို့အဲ့လိုမျိုးတွေကွာခြားနေရာလေးတွေတော့ရှိတယ်ရှိနိုင်မယ်ပေါ့နော်နောက်တချို့ကြတော့ family ကသဘောမကျလို့တို့နောက်တခုကတမျိုးတည်းနေတောင်မှပဲအချိန်လေးတခုခုကြောင့်နည်းနည်းလေးအနေဝေးနေရတာမျိုးပေါ့အဲ့တော့နှစ်ယောက်ကနီးစပ်ဖို့ဆုံတွေ့ရဖို့အတွက်ကိုစောင့်ဆိုင်နေရတာလေးတွေ fitness မြင်တယ်ပေါ့လေအဲ့တော့တခါတလေကြာရင်ဒီလိုမျိုးတယောက်ကမဆောင်ကျင်တော့တဲ့အခါမြင်တွေ့ကျင်လှပြီးနီးစပ်ကျင်လှပြီးဆိုတဲ့အနေအထားကြောင့်မလို့စကားများတာလေး conflict ဖြစ်ရတယ်လေးရှိပေမဲ့ဒီ connection မှာတော့အပြန်အလှန်ချစ်ချင်းမြတ်တာလေးရှိတာမျိုးတော့ fitness တွေ့ပါတယ်အဲ့တော့ Capricorn လေးဒီဘက်က energy ကတော့တဖက်လူနဲ့ရေရှည်သွားဖို့အထိဟိုရည်ရွယ်ထားတာမျိုး fitness တွေ့တယ်ဒါပေမဲ့လို့ဖြစ်နိုင်ရင်အမြန်နှုံးနဲ့သွားကျင်တာပေါ့ပြောရလို့ရှိရင်လင်းလင်းမြန်မြန်ပဲအဆင်ပြေသွားကျင်တယ်လင်းလင်းမြန်မြန်လေးပဲအကောင့်ထဲပေါ်ကျင်တယ်ပါကြလာရင်အဆင်မပြေဖြစ်မှာလားဆိုတော့စိတ်ကား Capricorn လေးတွေဘက်မှာရှိနေတာမျိုးပေါ့နော်တဖက်လူကကြတော့ဘာဖြစ်လဲဆိုတော့ဒီ connection မှာဆက်သွားဖို့ဆိုလို့ရှိရင်ဘေးမှာတားနေတဲ့သူတွေနည်းနည်းများတယ်ဥပမာဟိုဒီတယောက်နဲ့နင်းနေတော့ type ချင်းမတူပါဘူးလို့နောက်တယောက်ဆိုပိုမကောင်းလားတို့စသဖြင့်ပတ်ဝန်းကျင်ရဲ့ဇကားတွေသွေးထိုးတာတွေနည်းနည်းလေးခံနေရတဲ့သဘောမှာတော့ရှိတယ်။အဲ့တော့သူ့ဘက်ကဘေးကနေဆွဲတဲ့သူတွေများတော့ဒီ connection မှာရှေ့ဆက်မယ်ဆိုရင်တစ်ဖက်ကရှေ့ဟိုစွန့်စားပြီးသွားရမယ်အနေအထားမျိုးလေးရှိတယ်ပေါ့။ဒါပေမဲ့တစ်ဖက်ကလည်းအခုချိန်ထိတော့ decision မပြတ်သားတာလေးတခါတလေဖြစ်ပေမဲ့ strong ဖြစ်ဖြစ်ကလေးရှေ့ဆက်နေရမျိုးလေးတော့ fitness တွေ့ပါတယ်။အဲ့တော့ March တဲမှာကြုံရမယ့် challenge ကတော့နှစ်ယောက်နီးစပ်ဖို့အတွက်ကြိုးစားရမှာပေါ့နော်အဲတခါလေကြလို့ရှင်ဒီအစင်ရောပြေပါရောမလားငါတို့နှစ်ယောက်နီးရောနီးစပ်ပါရောမလားဆိုတော့စိတ်နဲ့အနည်းငယ်အထီးကျန်ရတာလေးတွေစိတ်ရှုပ်ရတာလေးတွေရှိတတ်တယ်ပေါ့တချို့ဆိုလည်း long distance ကြောင့်မလို့လူချင်းဝေးနေတော့နည်းနည်းအထီးကျန်ရတာလုံးလေးဖြစ်ရတာလေးတွေရှိနိုင်တယ်ပေါ့နော်အဓိကတော့ March လမှာကြောင်းရမယ့် challenge ကနှစ်ယောက်နီးစပ်ဖို့ပျော်ပျော်ရွှင်ရွှင်နေရဖို့တချို့ကြတော့အားလုံးအဆင်ပြေတယ်လက်ထပ်ဖို့ဆိုငွေရေးကြေးအဆင်မပြေသေးတာမျိုးပေါ့ဒါမျိုးဆိုလေဒါလေးက challenge တစ်ခုဖြစ်နိုင်တယ်ပေါ့နော်အဲ့တော့ outcomes အနေနဲ့ပြောရလို့ရှင်လောလောဆယ်မှာအဆင်မပြေတာကြီးလုံးလေးဖြစ်ရတာကြီးထီးချင်ရတာကြီးရှိပေမဲ့လို့ဒါတွေကမကြခင်မှာပြီးဆုံးသွားတော့မယ်ဆိုတာမျိုးလေး finish ရပါတယ်အဲ့တော့ဟိုငွေကြေးအဆင်မပြေတဲ့သူတွေဆိုလည်းငွေကြေးအဆင်ပြေလာလိမ့်မယ်အလုတ်အကိုင်းအဆင်မပြေလို့အိမ်တော်ပြုတ်လို့မရသေးဘူးမိဘကိုလို့ကြွေးရအောင်မယ်ဆိုတဲ့သူတွေလည်းအဆင်တစ်ခုပြေလာပါလိမ့်မယ်အဓိကတော့ကိုယ့်ရဲ့ mindset ပေါ့ positive thinking လေးနဲ့သွားလိုက်မယ်ဆိုလို့ရှင် universe ကကိုယ့်အတွက်အလုတ်လုတ်ပေးပါလိမ့်မယ်ပေါ့နော် universe ရဲ့ message တွေကလည်းဘာရလဲဆိုတော့အပြန်အလှန်ချစ်ချင်းမေတ္တာရှိတဲ့အတွက်ကြောင့်မလို့တဲ့ဟိုဒီ connection က healing connection မျိုးလေးသွားတာမျိုးအရန်ကောင်းပါလေပေါ့နော်အရန်ကောင်းတယ်နောက်ပြီးတော့ကြာတော့ငွေရေးကြေးအရာစိတ်ပူနေတဲ့ connection လေးတွေအတွက်လည်းငွေကြေးအဆင်ပြေဖို့ chance တွေ universe ကမြင်ပါတယ်တဲ့အဲ့တော့ဒီငွေကြေးရအိမ်တော်ပြုတ်ခြင်းနဲ့ဒါပေမဲ့ငွေကြေးရအဆင်မပြေသေးဘူးအဲ့လိုမျိုးတွေဆိုရင်လည်းအဆင်ပြေလာပါလိမ့်မယ်လို့finish ကတော့ပြောပါရစေတကယ်လို့ပေါ့နော်ဟိုအခဲတွေအဆင်မပြေတာကြီးကြောင့်မလို့စိတ်ညစ်နေရတဲ့ connection ကြီးရှိခဲ့မယ်ဆိုရင်လည်းနှစ်ယောက်ကြားထဲမှာအစ်တစ်ပြန်စားဖို့စဉ်းစားကြည့်ပါအခြေအနေလေးပြီးလာပါလိမ့်မယ်ဆိုပြီးတော့ finish ကတော့ပြောပါရစေအဲ့တော့ Capricorn ရာသီဘဝလေးတွေလည်း March လထဲမှာအစအစရအဆင်ပြေချောမွေ့ကြပါစေ